Hingalaba, Ditakaro, Properties Pannel Chang with Yame, Properties Pannel, Hodika Home Takani Bido, Dibema, Alma Solution, Samarochila Messima Properties Pannel, Tigani Bido, Samaruga, Kalari Chain Luyare, Language De Chain Luyare, Line Type Depot, Chain Luyare, Nataka, Pugo Dwame, Puga Nibiole, the property de Ocalilo Lalution, the property Pausley, Chala Lame. Hobby, Tasu is a Maruku de Chatuajime. ခုဒီ cycle လေးပေါ့เนาะဒီ cycle လေးကိုကျွန်မကာလာလေးကိုချိန်ကျင်နေဆိုရင်သူ့ကိုဆက်လက်မှတ်လိုက်မယ်အဓိကနေပြီးတော့ကျွန်မတို့ကာလာလေးကိုသွားပြီးတော့ချိန်လို့ရတယ်ဟုတ်ပြီပြီးတဲ့အခါမှာဒီမြင်းလေးတွေရှိတယ်ဒီမြင်းလေးတွေကိုလည်းကျွန်မကာလာချိန်ကျင်တယ်ကာလာချိန်ကျင်ဆိုလို့ရှိရင်သူ့ကိုရွေးပြီးတော့ကာလာချိန်လို့ရတယ်နောက်တစ်ခါကျွန်မတို့ဘာလုပ်လို့ရလဲ line weight ချိန်လိုက်မယ်အဲ့ဒီမှာကျွန်တော်တို့line weight ကလေးကိုမမြင်အောင်ဒါဆိုလို့ရှိရင်စတက်ပါမှာတစ်ချက်ကြည့်မယ် line weight ကလေးကိုသွားကြည့်လိုက်မယ်တကယ်လို့ဒီနားလေးမှာဒါလေးကိုမတွေ့ရအောင်ဆိုလို့ရှိရင်ဒီကနေ ဒီလိုရှိရင်ဒီမှာလောက်စွာလေးရှိတယ်အဲ့တော့လောက်လေးကိုတစ်ချက်နှိပ်လိုက်မယ်ကတော့ကိုလိုချင်တဲ့line type လေးတွေကိုရွေးချယ်မယ်စန္ဒာ2ဆိုတာလေးကိုကျွန်မရွေးလိုက်မယ်ဒီလိုရှိရင် okay ပြီးတော့line type လေးကိုပြောင်းလိုက်မယ်ဟိဒန်ဆိုမှာချိန်လိုက်မယ်အဲ့တော့ဒီမှာဗာဖြစ်နေလဲဆိုလို့ရှင်သူကဒီသူ့ရဲ့ဟိဒန်ကကျဲနေတာပေါ့နော်ဒါလေးကိုဆက်မှာကစိတ်ချင်တယ်ဆိုရင်ဘဲကိုသွားရမလဲline type scale လေးကိုသွားရမယ်အဲ့တော့ဆက်မှာဒီကနေပြီးတော့တစ်ချက်ကလေးထောက်လိုက်မယ်ပြီးလို့ရှင်သူ့ကိုဆက်မှာတော့ right click ထားထားတယ်လိုင်းတိုက်ကဟေဒန်တူလေးထားထားတာတွေ့ရတယ်မယ်လိုင်းဝေးကတော့ဒီမှာ0.6လို့ထားထားတာဟိုဒီကနေပြီးတော့လေပရော်ပါတီကနေစစ်လို့ရတယ်အဲ့တော့လိုင်းတိုက်စကေးလေးလိုင်းတိုက်စကေးလေးကိုဆက်မှာနည်းနည်းလေးကျင်းလိုက်မယ်0.5လို့ကျင်းလိုက်မယ်ပြီးလို့ရှင်အန်တာဆိုတာလေးကိုတစ်ချက်ခောက်လိုက်မယ်ဒါဆိုလို့ရှင်နည်းနည်းလေးဒီလားစိတ်သွားပြီဟုတ်ပြီဒါလေးကိုထပ်ပြီးတော့ကျွန်မကဇီရိုပွိုင်းသရီ
ဆက်လက်မှတ်လိုက်မယ်အဲ့တော့ဒီနေရာမှာစမကကလာကိုထပ်ပြီးတော့ချိန်ကျင်တယ်သူ့ကိုကလာလေးကိုဒီအမိန်လေးထပ်ချိန်ကျင်တယ်ဒါမှမဟုတ်ရှင်ဒီကောင်လေးကိုချိန်ကျင်တယ်ရတဲ့ကိုကြိုက်တဲ့ကြောင်လေးကိုချိန်မယ်ပြီးတဲ့အခါမှာဆိုလို့ရှင် ไลน์ไตก็ดีอ่ะแหละอยู่ไปแล้วเชนด้วยอ่ะไลน์ไตไลน์ไตก็တော့သူ့ကိုစမကတကစမ်းနာတူးလေးယူလိုက်မယ်စမ်နာတူးလေးယူလိုက်မယ်အဲ့တော့ဒီမှာလဲသူကဘလို့ဖြစ်နေလဲဆိုရင်သူ့ရဲ့ไลน์ไตကကျဲနေတယ်အဲ့တော့ဒါလေးကိုစမတို့ကပြန်ပြီးတော့သူ့ကိုစိတ်ချင်တယ်အဲ့တော့ဒီကနေပြီးတော့ ဒီမက်လောက်ချင်တာအဲ့ဒါဆိုရင်ဒီမှာMAလို့ရိုက်လိုက်မယ်MA Enter အဲ့တော့ကိုကစော့အော့ဘဂျက်ပေါ့နော်ကိုစပြီးတော့ပြောင်းစီခြင်းနဲ့အော့ဘဂျက်ကိုတစ်ချက်ဆက်လက်မှတ်လိုက်မယ်အဲ့တော့ဘယ်ကောင်ကိုတော့ပြောင်းမယ်ဒီကောင်လို့ပြောင်းနေဆိုဒီကောင်လို့တစ်ချက်ကလစ်ထောက်လိုက်မယ်ဒီလိုရှိရင်ဆိုလို့အဲ့ဒါခေါက်လိုက်မယ်ဒါဆိုလို့ရှိရင်ခုနကဒီစိုက်ကယ်ကမြင်းတိုင်းမယ်ဒါလေးကိုပ
ပြီးလို့ရှိရင် ကို သွားခြင်းနဲ့ ဖြစ်စေခြင်းနဲ့နေရာကို သွားပြီးတော့ တစ်ချက် ကလစ် ထောက်လိုက်မယ် ပြီးလို့ရှိရင် အနားတစ်ချက် ထောက်လိုက်မယ် ဒါဆိုလို့ရှိရင်တော့ ဒီကအမြင်အတိုင်း ဒီဘက်မှာ ဖြစ်သွားပြီ ဒါကတော့ properties panel လေးကြောင့်ပြပြတာ အဲ့တော့ ကိုလိုချင်တဲ့ line type တွေကို ဒီကနေပြီးတော့လည်း သွားပြီးတော့ ခေါ်လို့ရပါတယ် ဒါဆိုလို့ရှိရင်တော့ properties panel လေးကြောင့်တည်သွားမယ်လို့မျှော်လင့်ပါတယ်